ပိတ်တဲ့များလုံးမင်္ဂလာပါရှင် Voice over Burma Channel ရကနေပြန်လဲကြိုးစို့လိုက်ပါတယ်ဒီကနေ့သတင်းတွေအတွက်တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းချောင်းရတွေကတော့မြို့မူလက်ပတ်ချင်းရဆေးချောင်းထုတ်ခံရပြီး PDF စေဥ့ကြဆောင်ရွာသားရှိဥ်တက်ခံရမြောက်ရီဝလီလန်းဒီယနေ့တက်ပွဲဆက်ဖြစ်၍စစ်ကောင်စီတက်လေဦးထိခိုက်တံရရအမေရိကန်ဥစားမုနောင်းအာဆီယံလိုက်မီကမ္ဘောဒီးယားနိုင်ငံခြားရေးဝန်ကြီးပြောအစားတဲ့သတင်းချောင်းရတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင် ပြမအောင်ဆုံးတင်ဆက်ပေးမဲ့သတင်းချောင်းရရကတော့မြေမှုလက်ပံချင်းရွာစစ်ချောင်းထုတ်ခံရပြီး PDF ဆဲဥကြဆောင်ရွာသားစီဥသက်ခံရတဲ့သတင်းချောင်းရလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။စကိုင်းတိုင်းဒေသကြီးမြေမှုမျိုးနယ်လက်ပံချင်းရွာကိုအော်ကက်စတာတရမှ၅ရက်အတွင်းစစ်ကောင်းစီစစ်ချောင်းထုတ်ရမှာပြည်သူကာကွယ်ရေးတပ်သားဆဲဥကြဆောင်ကရွာသားခွန်နဲဥသက်ခံရကြောင်းမြေမှုမျိုးပြတော်လိုင်းအဖွဲ့ထံမှသိရပါတယ်ရှင်။ ချာဆောင်သွားတယ်မြင်းမူပြည်သူခေါဝဲတက်သားဆဲဦးမှာအသက်50ကျော်တဦးသားပါဝင်ပြီးခြံရဲပေါ်မြဟာအသက်20ကျော်လူငယ်များဖြစ်ကြမြင်းမူမျိုးပြတော်လန်းရဲဖွဲ့မှာတာဝန်ရှိသူတဦးကဆိုပါတယ်အဆိုပါလက်ပံကျေးရွာကွန်ချန်ထဲမှာသေဆုံးသူတဦးအမျိုးသားမွေတဦးအပါအဝင်လက်ပြန်ကျိုးတောက်ကပြစ်သက်ခဏရသည်အမျိုးသားတဦးထွန်စက်မောင်းနေသူသေဆုံးအမျိုးသားတဦးနဲ့အပြစ်မဲ့ပြည်သူအလောင်းလေးလားစုစုပေါင်း5ဦးအသက်ခံရကြောင်းသိရပါတယ် စစ်ကြောင်းတစ်ချောင်းမှာတစားကန်ဖြစ်ဖက်ပေါ်သွားတဲ့16ရောက်တဲ့က2ရောက်ကိုတက်ပြစ်လိုက်ပါတယ်။ဂျန်နဲ့သူအားလုံးလုံမြောက်လာပြီလို့မြင်းမှုမျိုးပြတော်တဲ့အဖွဲ့မှတာဝန်ရှိသူကဆက်လက်ပြောပါတယ်။ ချင်းပြင်းစေကောင်းစီကတဇာကံဖြစ်ဖန်စီထားတဲ့ကလီးငယ်60ကြောဆီယာမနှစ်ဦးနဲ့ရွာသူရွာသားတရာကျော်ပြောင်းလဲလွမြောက်လာပြီးဖြစ်ကြ၎င်းကဆိုပါတယ်စေကောင်းစီဆက်ကြောင့်စာတင်ထုတ်လာတဲ့အော်ကက်စထရာတည့်ရနေမှာလက်မှန်ချင်းရွာကြီးကလီးများစာတင်နေခြင်းမှာဂျင်းဝါတွေကိုလက်နှက်ကြီးလက်နှက်ငယ်များဖြင့်ပြခတ်ပြီးကလီးငယ်များနဲ့ရွာသားများကိုတဇာကံဖြစ်ဖန်စီထားခဲ့ခြင်းဖြစ်ပါသည် စေကောင်းစီအားလေးကြောင်းတိုက်ခတ်ရည်ဖြင့်ကုံကြောင်းတသားယံ50ဖြင့်လက်နေကြီးလက်နေငယ်များပြစ်ခတ်၍ခြေရွာစသည်ကြောင်းဓမ္မယုံနယ်ဈေးမေကနှုတ်ကိုပြစ်ခတ်ဖြက်စီးခဲ့ကြောင်းသိရပါသည်။ရှင်းဖြင့်ခြေရွာတွင်ရှိကဆိုင်ကယ်များကိုလည်းပြစ်ခတ်ဖြက်စီးမှုရှိပြီးခြေရွာနေအိမ်များကိုပြစ်ခတ်ဖြက်စီးကာပြစ်စီများခိုးယူသွားကြောင်းမြို့နယ်ပြတော်လှရေးခွဲကထုတ်ပြန်ထားပါသည်။ ဆ ెల ဗီဒ်စ so ်အဘိမဒရင်600ကတော့မြောက်ရီဝေါလီလန်းนี่ယနေ့တိုက်ပွဲဆက်ဖြစ်၍စစ်กองစီတက်၄ဦးထိခိုက်ဒဏ်ရာရတဲ့တရင်ချာရလေးကိုဆက်လက်တင်းဆက်ပေးကြမှာလေရှင် ကယေးညီနယ်မြောင်ရီဝေါ်လီလမ်းမိုင်ဒီမှာယနေ့ဩဂတ်လ9ရက်နေ့မှာတိုက်ပွဲဆက်ဖြစ်ခဲ့ရာစစ်ကောင်စီတပ်မှထိခိုက်တရယာသူများရှိခဲ့တယ်လို့ကော့ဘရာစစ်ကြောင်းကတင်ပြထောက်ပြထားပါတယ်။ကယေးမျိုးသားစည်းရုံးကယအန်ယူထိန်ချုံနယ်မြေကော့ဘရာစစ်ကြောင်းတီရှိရာမြောင်ရီဝေါ်လီကလမ်းမအနီးတနေရာသို့စစ်ကောင်စီတပ်ကကျူးကျော်လာ၍နက်နဲ9နိုင်မှ17နိုင်ထိတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်များပြန်လဲဆုတ်ခွာသွားတယ်လို့ဆိုပါတယ်။ တိုင်ဝဲတွင်စစ်ကောင်စီတက်သားလေးဥထိခိုက်တရားရရခဲ့တယ်လို့အတည်ပြုနိုင်ပြီးကွန်ပရာစစ်တီများထိခိုက်မှုရှိကြောင်းတီးပေးထားပါတယ်။အဆိုပါသတင်းမှာယခုဩဂတ်စ်လအတွင်းတိုင်ဝဲများနေစဉ်ဖြစ်ပေါ်နေပြီးစစ်ကောင်စီတက်ကအထင်အရှားရှိတယ်လို့ကွန်ပရာစစ်เจ้าကထုတ်ပြန်ထားပါရခြင်း။ဆ ెల က်ဘီတက်ဆက်ပေးတဲ့သတင်းကြောင်ရာကတော့အမေရိကန်ဥဆောင်မုနာအာဆီယံလိုက်မီဟူကမ္ဘောဒီးယားနိုင်ငံသားဝင်ကြည့်ပြောတဲ့သတင်းကြောင်လေးကိုတက်ဆက်ပေးမှာဖြစ်ပါရဲ့ရှင်။ ထိုင်းဝေယေထမမှုတွေနဲ့ပတ်သက်ပြီးနိုင်ငံတိုင်းဝင်ကြီးတွေကြားဆွေးနွေးမှုတွေအားအင်းနဲ့အားနဲ့ပြင်းထန်တဲ့အငင်းခုံထွေးပေါ်ဝင်နေပြီးအငင်းပွားမှုတွေကိုသက္ကလုံးတွေနဲ့ခြံရွေချင်းကပုံပေါင်းတယ်လို့အာဆီယံနဲ့ကျောက်ခရကမ္ဘောဒီးယားနိုင်ငံရဲ့နိုင်ငံတိုင်းဝင်ကြီးပရက်ဆော့ခွန်ကဩဂတ်စတာ6ရက်မှာပြောပါရတယ်။ကမ္ဘောဒီးယားနိုင်ငံတိုင်းဝင်ကြီးလက်ဖြစ်တဲ့ပရက်ဆော့ခွန်ကအာဆီယံဟာတန်နမန်နီးရဲ့ထိုင်းပြည်မဟုတ်ဘဲပြည်ချင်းကိုအတိအမှတ်ပြရတဲ့တိအုပ်တပြည်တောင်းနဲ့မူဝါဒကိုလိုက်နာပေးတဲ့အမေရိကရဲ့ဦးဆောင်မှု ਨਾਲ လာမှာဖြစ်ကြောင်းပြောပါရတယ်။ မြန်မာနိုင်ငံဆရာတို့ဦးစလဲလဲဖြစ်တဲ့ပြော့ဆော့ခွန်ကငင်းငင်းအစီအစဉ်ထိုးထက်မှုမပြောင်းမချင်းနေပြည်တော်ရဲ့လက်ရှိအာဏာသိမ်းဗိုလ်ချုပ်ကြီးတွေကိုအာဆီယံစည်းဝေးမှာတက်ခွင့်မပေးပဲပိတ်ပင်ထားမှာဖြစ်ပြီးမြန်မာပြည်သူတွေကိုကူညီဖို့ကြိုးပမ်းသွားမယ်လို့ပြောပါရတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းချောရကတော့ပြည်ထောင်နိုင်ငံမှာစံဖက်မြင်အောင်လိုင်းကောင်းဆောင်နေစေကောင်းကြီးကျွလုံနဲ့ဆေးရသွေးမှုများအေးအေးယူရေးချိတဲ့တပိမှောက်တဲ့သတင်းချောရလေးကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါရစေရှင်။ ဒီရေနေနိုင်ငံချင်းမျိ ए, ုးသားညီညွတ်စို့ရအန်ဂျီကိုယ်စလဲရုံကဦးဆောင်ပြီး UK ရောက်ဒေါ်လာရေမီသားစုများရဲ့ရှင်းလေးလုံး34နှစ်မြောက်နှစ်ပတ်လည်ဆန္ဒပြပွဲဖြင့်ဗြိတိသျှပါလီမန်ရှိနိုင်ငံသားရုံဝန်ကြီးချုပ်ရုံအင်အကြမ်းဖက်အချိန်ကောင်တွေရုံရှိတဲ့ဆန္ဒပြကြပါဗတဲ့ဆန္ဒပြသူများကမြမအရေးဟာကဘာအရေးဖြစ်ကြောင်းကို UK ပါဝင်ကဘာဒီမိုကရေစီနိုင်ငံများအ و မိမောင်းထိုးပြရန်အန်ဂျီကိုသာလင်းစို့ရဖြစ်ပြည်သူများမှအတိအမဲ့ပြကြောင်းပြတာရန်စစ်တပ်ကတတ်မှတ်ဖျက်လိုက်တော့ ကိုချင်းမီကိုဖြိုးစီရသောကိုလာမျိုးအောင်နှင့်ကိုအောင်သူရာဇော်တို့ဘော်လူသားမဆန်သောဤမဲ့တက်ပြက်ခဲ့မှုကိုပြင်းပြထန်ထန်ရှုတ်ချပြီးကြမ်းဖက်သမာမင်းအောင်လှိုင်၏အပေါင်းအမများကျွလွန်ခဲ့ကြရတဲ့ဆင်းရဲဆွေးမှုများနိုင်ငံတကာအပြစ်ပေးရေးအရေးယူဆောင်ရွက်မှုများအများဆုံးပြုလုပ်ရေးတို့ကိုတောင်းဆိုကြပါတယ်ထားဖြင့်လူမှုကောင်ဆောင်တော်အောင်ဆန်းစုကြည်တမနာကြည်ဦးမြင့်ပါဝင်အပြစ်မဲ့ပြည်သူများကိုလွတ်ပေးရေး မြမာပြည်ရဲတရှိဖြစ်ပေါ်နေသောအာနာတေယံကျိုးပဲ့နေတဲ့စေကောင်းစည်းရဲ့ရဆက်ကြံ့ညွတ်တဲ့အကြံဖက်လို့ရများဟုကဘာမှကြေကြက်ပြက်ပြက်ပုံမတိရှိစေရများပြီးထိန်โซရကိုတောင်ဆိုချောင်းတိရှိရပါရဲ့ရှင်ဆက်လက်ပြီးတင်ဆက်ပေးမတဲ့တင်းချောင်းရကတော့ရန်ကုန်တိုင်းကိုအပြေဝထင်းချုံနိုင်ရန်လှိုင်းသုံးလိုက်ဖြင့်တိုက်ခတ်မယ်လို့ရန်ကုန်တိုင်းပြည်သူတတ်မှာဆိုတဲ့တတင်းချောင်းရလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင် ရန်ကုန်တိုင်းဒေသကြီးတခုလုံးကိုအပြည့်အဝထိရောက်သိမ်းချုပ်သိမ်းနေရင်အချမ်းမဲစစ်ကောင်စီလက်ပါစေးများကိုလှိုင်းသုံးလိုက်ပြတိုက်ခိုက်ရှင်းလင်းသွားပြီဖြစ်ကြောင်းရန်ကုန်တိုင်းပြည်သူ့တပ်မတော်ဘက်ကယနေ့ဩဂုတ်လ9ရက်နေ့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုသွားခဲ့ပါတယ်။ကျွန်မတို့အခုပရမဟာဆောင်လမ်းပြတဲ့ Roseway အနေနဲ့ဖောက်ခွဲတိုက်ခိုက်မှုတွေလုံဆောင်နေပါဗျ။နေစီလမ်းကအချိန်ရလာပြီဆိုတာနဲ့နောက်ထပ်လိုင်းတွေတစင်းချင်းတက်ပြီးတိုက်ခိုက်သွားမှာပါလို့ရန်ကုန်တိုင်းပြည်သူ့တပ်မတော်ဘက်ကပြောရေးဆိုခွင့်ရှိသူမဗဗန်ကပြောပါတယ်။ ဆောင်ရိုင်းတွေဂျပန်စက်ကောင်ကြီးလပစီများ हूं တိုက်ခိုက်ရမှာနှင်းစီလိုက်လင်းယုံလိုက်တဲ့ငကားလိုက်ခွေလိုက်သုံးလံတမကတိုက်ခိုက်သွားပြီဖြစ်ကြောင်းသိရပါသည် ပရမအုံဆုံးလိုင်းဖြစ်တဲ့နိစီလိုင်းမှာဂျမ်ဘက်စစ်ကောင်းစီထောင်းတိုင်များကိုဖောက်ခွဲတိုက်ခဲမှုများပြုလုပ်တော်မူဖြစ်ပြီးလင်းယုံလိုင်းမှာပြေခဲတိုက်ခဲမှုများအချိန်မြင့်ဆောင်ရွက်တော်မူဖြစ်ကာနောက်ဆုံးလိုင်းဖြစ်တဲ့ငကားလိုင်းမှာဂျမ်ဘက်စစ်ကောင်းစီနဲ့ရင်ဆိုင်တက်ပွဲများဆင်းရဲကအဂျမ်ဘက်စစ်ကောင်းစီထောင်းတိုင်စကံများကိုပါတိမ့်မိုင်းနိုင်တဲ့ဒီလုံးဆောင်တော်မူဖြစ်ကြောင့်၎င်းကရွှင်ပြသွားတယ်။လိုင်းတစ်လိုင်းကိုအချိန်မြင့်မြင့်နောက်တစ်လိုင်းကိုတက်တဲ့အခါမှာပရမလိုင်းရဲ့ဖောက်ခွဲတိုက်ခဲမှုတွေလည်းပူရဲလုံးဆောင်သွားမှာပါ ဒီခက်တာရောဖောက်ခွဲတရားဟုလို့မပြည်ပြည်အနေကပြောပါတယ်ရန်ကုန်တိုင်းနဲ့ချပေးစစ်ကောင်စီလက်ပါစီများကိုလှိုင်းသုံးလှပြင်းတိုက်ခတ်ရမှာအီအီအိုအဖွဲ့များပြင်းချိန်ဆက်လုံဆောင်နေပြီးနောက်ဆုံးラインကိုရောက်ရှိချိန်တနအီခွဲခန့်အလို့သေးချောင်းတည်ရပါတယ်ရန်ကုန်တိုင်းပြည်သူ့တပ်မအဖွဲ့ကိုယခုနေ့ဧပြီလ29ရက်နေ့မှာအဖွဲ့6ဖွဲ့ပြင်းစာတင်ဖူးကြီးခဲ့ခြင်းဖြစ်ပြီး၎င်းတို့ဖွဲ့စည်းမှာမြို့သားညီညွတ်ရေးဆိုတဲ့ NUG ကိုဆေးရောင်ကူညီပံ့ပိုးပေးမီဖွဲ့စည်းတစ်ခုဖြစ်ကြောင်းတည်ရပါရရှင် ဆ ለ ဘီတင်ဆက်ပေးမဲ့သတင်းเจ้าရကတော့ပြည်သူလူထုရဲ့အဆုံးဆုံးသွားတဲ့လူကုန်တိတ်ခါနဲ့လူခွင့်ရီကိုပြန်ရယူဖို့ PDF တွေကိုဥလွင်ကိုလက်တိုက်တော့နဲ့သတင်းเจ้าရလေးကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါရဲ့ရှင်ဒေါနာစီကြောင်းရဲ့ပဲစဉ်ဆောင်းမြဆောင်20နှစ်တည်နေစဉ်ပွဲအခမ်းအနားမှာအမျိုးသားညီညွတ်ရေးဆိုရာပွဲ NUG ရဲ့ပြည်ရေးရေးနဲ့လူဝင်းမှုကြီးကြပ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဥလွင်ကိုလက်က ပြပွက်တဲ့တဝင်းလွားမှာပြည်သူလူထုရဲ့စုံချုံသွားတဲ့လူကုန်တိုက်ခါနဲ့လူကုန်ရီကိုပြန်လဲရရှိနိုင်ရည်အတွက် Federal Democracy နိုင်ငံတီးသောရရဲ့အတွက် BDS ဆိုတဲ့တမိုင်းမော်ကွန်တည်နိုင်ခဲ့တဲ့ရေပေါ်တွေဖြစ်အောင်調査စားဖို့တိုက်တွန်းထားခဲ့ပါတယ်ဒေါနာစေချောင်းရဲ့အပစင်၆သိန်းဆောင်၃နှစ်တည်နေစင်ပွဲကိုဩကတ်စလာ၆ရက်နေ့မနက်9နာရီမိနစ်30မှာကျင်းပခဲ့တာပါ ဒီတင်တန်းဆေးဘွက်ကိုမြို့သားညញွေဆိုရာလौသမောင်းဝင်ကြီးဌာနဒုတိယဝင်ကြီးဦးကျော်နေတဲရောက်ခဲ့ပြီးတင်တန်းဆေးရဲ့ဘော်တွင်တွေ့ဆုံခဲ့ပါတယ်ဆက်လက်ပြီးတင်ဆက်ပေးမဲ့တဲ့ခြင်းเจ้ายาก็တော့ปี่ดูတွေเยเย่ต๊อกเลเตဆိုတဲ့တဲ့ခြင်းเจ้ายาလေးကိုตินဆက်ပေးมาဖြစ်ပါတယ်ရှင်စစ်กองสีရဲ့ตัสกานတွေကိုเผยชาบูเอียชิเนะตั้วบูบ้งជីជីเตยနိုင်เนดร้งတွေทุ่งลุงနေပါတယ် စကောင့်စီရဲ့ဒက်စကန်တွေကိုဖြိုချဖို့အင်အားရှိနေသောပြီးပုံကြီးကြီးတည်နေတဲ့ဒရုန်းတွေထိုးလုံနေတယ်လို့ပြည်တော်စုဝင်းကြီးဦးထင်လေးအောင်ကပြောပါရတယ်။ဩဂတ်စတာခုနှစ်ရက်နေ့မှာကျင်းပါတဲ့ Federal Wind Drone တပွဲ၊မြိတ်ဆက်ဝဲခန်းနာမှာတရိန်ချဲလက်တဲ့ဇက်သွဲကြီးညနေညောင်ဝင်းကြီးဌာနပြည်တော်စုဝင်းကြီးဦးထင်လေးအောင်ကပြောပါရတယ်။ဒရုန်းတွေအများကြီးထိုးလုံဖို့ကမဟာဗျူဟာမြောက်ဖြစ်လာပါရတယ်။ဒရုန်းကတသေးလေးမဟုတ်ပါဘူး။စကန်ဖြိုချပြီးရန်သူအင်အားရှိနေသောပုံအလုံးကြီးကြီးတုံးနေ 40 60 80 80တဲ့မှာမှဓာရီတည်နိုင်ဖို့ကိုဒရုန်းကြီးကြီးထုတ်တယ်လို့ဝန်ကြီးကဆိုပါတယ်။လက်ရှိမှာ Federal One Drone ဌာနခွဲဟာစစ်စင်ရေးအကြိမ်တရာပြုလုပ်ခဲ့ပြီးစစ်စင်ရေးကြောင့်သာကားသာဌာနခွဲဝင်60တိချုံတို့အចောင်းထိခိုက်เสียหายရရှိခဲ့ကြတဲ့အကြောင်းလည်းပြောပြထားပါသေးရှင်။ဒီကနေ့သတင်းတင်ဆက်မှုကိုခေတာခဏရနာဝန်ပြူပါရှင်။နောက်ထပ်လည်းသတင်းချောရလေးတွေကိုတင်ဆက်ပေးဦးမှာမို့ဆောင့်မျှကြီးယူနာစင်အားပေးကြအောင်ရှင်။ အဘေကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးအထူးတင်ရှိပါပါတယ်ရှင်